အပင်အရန်မြင့်လာလို့လေပြင်းပြင်းတိုက်ခတ်လိုက်ရတဲ့မင်းသားအောင်စမှုဇမင်းသားလေးပေါ့ခုဒီနေ့သိလိုက်ရတဲ့သတင်းလေးတက်လာတဲ့သတင်းလေးမင်းသားအောင်စမှုဇမင်းသားပွဲကကွင်တဲ့နဲ့ပိတ်ခံလိုက်ရတယ်တဲ့ဟိုဖွဲ့စည်းတစ်ခုခုနဲ့ဇက်ကောင်ပေါ်မှာဟာတာပြလုံးထုတ်ညီဆွမ်းသွားတယ်တဲ့တနေ့တိတိဆိုတာကြီးကိုကျွန်တော်လည်းပြန်လဲညှိနှိုင်းစေချင်တာဘာကြောင့်ဒီလိုပြောလဲကျွန်တော်ကဇလောကလည်းမဟုတ်ဘူးအဲ့အတိုင်းဝိုင်းနဲ့လည်းပတ်သက်မှုမရှိဘူးကျွန်တော်ဝါသနာလည်းမပါဘူးဇက်လည်းမကြည့်ဘူးဒါပေမဲ့အောင်မြင်လာတဲ့လူငယ်တယောက်သူရဲ့စမ်းစာတာအချိန်ခါကြာရောက်နေလို့အောင်မြင်လာတဲ့လူငယ်တယောက်အတွက်ကိုကျွန်တော်ပြောပြခြင်းဖြစ်တယ်လူငယ်တွေဘယ်လိုဝါနေနေအောင်မြင်လာဝမ်းသာတယ်ကျင်းတဲ့ဂုဏ်ယူတယ်ဘာဖြစ်လို့လဲဆိုတော့ဒီရွယ်တွေရရင်အောင်မြင်ထားရင်တစ်တပင်ကောင်းငှက်တောင်းနာတဲ့သူကဇက်တပင်အဖွဲ့အစည်းရဆိုပို့ဆိုးတယ်ဇက်ဆိုတာဟိုလူတယောက်နဲ့တည်ထောင်ထားတဲ့အဖွဲ့အစည်းမဟုတ်ဘူးသူ့နောက်မှာအယောက်100ဝန်းကျင်အနည်းဆုံးရှိလိမ့်မယ်ထင်တာပဲဟိုအဖွဲ့အစည်းဟိုပါပေါ့နေရာအသီးသီးရကဏ္ဍအသီးသီးရသူ့ရဲ့အဖွဲ့တွေပေါ့အဲ့အဖွဲ့တွေကိုမိကိုစားတောင်းနေရတဲ့ဗဇက်ပေါက်တွေထမင်းအိုးတွေလည်းအများကြီးရှိတယ်သူတနေ့နားလိုက်ရတာနဲ့ကြံတဲ့လူတွေရဲ့အလုပ်ကိုင်ခွင့်လန်းလေးတွေဆုံးရှုံးသွားမှာစိုးလို့ပါလူငယ်ပဲအမှားတော့မကင်းဘူးဖြစ်လိမ့်မယ်ပြီးတော့သူ့ဖွဲ့တဲ့လူရှင်တော်ကြီးလည်းငယ်ပုံရတယ်ငယ်တော့တော်တဆပြက်လုံးထုတ်ရင်လွန်သွားတာကျွံသွားတာရှင်းကောင်းရှိလိမ့်မယ်အဲ့ဒီတော့သက်ဆိုင်ရာအဖွဲ့အစည်းတွေကခေါ်ယူတတိပေးတာမျိုးခံဝန်ထိုးခိုင်းတာမျိုးတွေလုပ်စေချင်ပါတယ်ကျွန်တော်အမြင်ပြပြတာဟိုတလောကမြန်မာစတာအစီအစဉ်နဲ့ဆက်တက်ကောင်တကောင်ဘူးသူကနိုင်ငံကျော်လည်းပြောတယ်ကဘာကျော်လည်းပြောတယ်ဒီကောင်နာမည်ထပ်လိုက်တော့သူ့လိုမျိုးခေါ်ယူတတိပေးတာမျိုးကျွန်တော်လုပ်စေချင်တယ်ဟိုလူတယောက်ရဲ့ဆိုတာထက်လူငယ်တယောက်ရဲ့အောင်မြင်ခြင်းလေးမှာအဲ့လိုမျိုးတစ်ခုခုအချိန်ကားလေးနှောင့်နှေးသွားတာမျိုးဖြစ်စေချင်လို့အောင်မြင်နေချိန်မှာရှားတဲ့ပတ်စံလေးတာမန်လူတယောက်ဘဝတစ်ထက်လုံးရှားတဲ့ငွေအမောက်လောက်ရကောင်းရနိုင်တယ်ကျွန်တော်အမြင်ပေါ့ပြီးတော့စစရလေးတွေဒီလိုခေါ်ယူတတိပေးလိုက်မှဆိုသူလည်းနောင်ကျင်သွားလိမ့်မယ်လို့ထင်ပါတယ်သူအဖွဲ့စက်တပင်တစ်ခုလုံးပေါ့နော်အဲ့လိုလေးပြန်လဲညှိနှိုင်းစေခြင်းနဲ့ဆန္ဒလေးနဲ့ပြောခြင်းဖြစ်ပါတယ်ဘာလို့လဲဆိုတော့လူတယောက်ကိုမိခိုရတဲ့ဘဝတွေအများကြီးရှိနေလို့လေနော်အလောက်ကိုင်းလေးတွေရှားပါနေတဲ့ချိန်လေးမှာဟိုအဆင်ပြေစေခြင်းနဲ့ဆန္ဒလေးနဲ့ဒီလိုပြောဆိုခြင်းဖြစ်ပါတယ်ဟိုပြီးတော့လူငယ်တွေချက်သတိပေးအောင်ပဲအောင်မြင်လာရင်ဆက်ဆက်ရကြီးဆိုင်မင်းတို့ချစ်တဲ့လူရှိတယ်လို့မင်းတို့မုန်းတဲ့လူရှိတယ်မင်းတို့ကအများအားစောင့်ကြည့်နေမှာပဲမင်းတို့ပြိုလဲဖို့မင်းတို့တိုက်ခိုက်ဖို့ကအများအားစောင့်ကြည့်တဲ့လူရှိတယ်ဆက်ဆက်ရကြီးဆိုင်ဟိုတစ်ချက်မှရင်တစ်ချက်ခံရမှာပဲကဲအားလုံးပြန်လဲတက်မြတ်သွားကြပါစေလို့ဆန္ဒပြုပါ